လူတိုင်းမှာကဒစိမ့်တွေကိုပြတာတဲ့အပေါ်ရံသွားရင်ဘယ်သူမှမပြပဲကိုကိုတိုင်းနဲ့သိတဲ့ dark side ဆိုတာရှိတယ်။ဟောခုရတတားဟောင်းတာပဲ။မင်္ဂလာပါဒီနေ့တော့မီဆိုရို The Books of Misu YouTube Channel ကနေစိုက်ဆရာမမယ်လွင့်ရဲ့စာအုပ်တွေကြောင်းပြောကြရအောင်ရှင်။မယ်လွင့်လို့ဆိုလိုက်လို့ရှင်ရင်စေတစားဆန်ဆန်ရေးသားတွေသူများနဲ့မတူတဲ့ရေးသားတွေကြောင့်လို့လူငယ်စာဖတ်ပရိသတ်တွေကြားမှာစိုက်နေတတ်ရတဲ့ဆိုင်ဆရာတယောက်ဆိုတာအလုံးသိကြမယ်လို့ထင်ပါတယ်တချို့ကလည်းမကြိုက်ကြဘူးတချို့ကလည်းသဘောကျကြတယ်မကြိုက်ဘူးဆိုတဲ့နေရာမှာလည်းသူရင်းနေတဲ့ဟာတွေကဘာနဲ့ရတာမှမရှိဘူးလို့ဘာပညာမှမရဘူးလို့စာဖတ်လို့ရှိရင်တခုခုကြံကိုကြံရမယ်ဆိုတော့သူတွေရဲ့အတွေ့အနေနဲ့ကတော့ဒါမဲလွင်းရဲ့စောင့်တွေမကြိုက်ကြဘူးပေါ့နော်။ဒါပေမဲ့တစ်ဖက်ကနေပြန်ပြီးတော့စဉ်းစားကြည့်တဲ့အခါကျတော့လေဒီလိုမဲလွင်းလို့အရေးသားမျိုးကမြမစာပေအရေးသားမှာတွေ့ရခဲတယ်။ဘယ်သူမှလည်းသိမရကြဘူး။ဒါမြမနေမြမဟန်ဒါရှေးရိုးဆန်လာမင်းတို့ဖတ်နေကြစာအုပ်တွေနဲ့ဒါအစံလောက်ကွဲထွက်သွားတဲ့အရေးသားစာအုပ်တွေကိုပြောလို့ရတယ်ဗောနော်ဒါကြောင့်မလို့လေဒီတက်ကြီးပိုင်းတော်တော်များများစာဖတ်တဲ့သူတွေကမယ်လွင့်ရဲ့စာအုပ်ဆိုရင်ပကောင်းရှုံကြတယ်မကြိုက်ကြဘူးဒီလူငယ်စာဖတ်ပရိသတ်တွေအနေနဲ့ကြတော့မယ်လွင့်ရဲ့စာအုပ်ကိုကြိုက်ကြတယ်သူရေးတဲ့ကြပြားတွေစာသားတွေကိုလည်းကြိုက်ကြတယ်ဆိုတော့ခုချိန်ထိမီဆိုသိသလောက်ကမယ်လွင့်စာအုပ်ထွက်ထလာစုစုပေါင်းငါအုပ်တခြားစိုင်းဆရာနဲ့ပေါင်းပြီးတော့ထုတ်ထားတာတအုပ်ပေါ့နော်ဒါမျိုးစိုးလက်ထဲမှာရှိရလေတို့တဲ့မယ်လွင်းရဲ့စာအုပ်ကတို့တဲ့6အုပ်ပဲရှိတယ်ဆိုတော့ဒီစာအုပ်ကိုမေဆိုးကအကလုံးဖတ်ပြီးသွားပြီးဖတ်ခဲ့တယ်ပေါ့နော်ဆိုတော့မယ်လွင်းရဲ့အရေးသားတွေကိုဘယ်မှာစပြီးကြိုက်ခဲ့တာလဲဆိုတော့ Rosella ဆိုတဲ့စာအုပ်မှာကြိုက်ခဲ့တာပါအဲ့ဒီစာအုပ်ကိုဒီနေ့မေဆိုးရှာကြည့်တော့မတွေ့ဘူးပေါ့နော်ပြန်ရှာကြည့်လည်းမတွေ့ဘူးဆိုတော့မမ်မီလောက်ကရိုဆယ်လာကသူများနဲ့မတူတဲ့အမျိုးသမီးအဲ့ထဲမှာလည်းမယ်လွင့်ကသူကရိုဆယ်လာကိုမင်းတို့ညင်တွေ့နေကြမြမအမျိုးသမီးတွေနဲ့မတူအောင်ကွဲထွက်အောင်ရေးသားထားတယ်အဲ့လိုရေးသားမျိုးကိုဘယ်မှာအဲ့လိုအမျိုးသမီးပုံစံရေးသားမျိုးကိုမင်းတို့ဘယ်မှာတွေ့ခဲ့ရဘူးလဲဆိုတော့ဒါဆီယမ်ဂျီအေးရဲ့မီနောက်တစ်ခါဘောဒီမေတို့အဲ့ဒီစာအုပ်တွေမှာလားမေဆိုတို့တွေ့ရဖူးတယ်ပေါ့နော်မေတို့မိတို့ပုံစံကလည်းအခုဒီမေလွဲ့ရေးထားတဲ့ Rosella ဆိုတာလည်းမေတို့မိတို့ပုံစံပဲတခုပဲကွာတာက Rosella ကသူ့ကိုယ်သူဖော်ပြနေတာမဟုတ်ဘူးတခြားယောက်ျားတယောက်ရဲ့ပါဇက်ကနေပဲ Rosella ရဲ့အကြောင်းကိုဖော်ပြနေတာဆိုတော့မလို့ဆင်လာနဲ့ဖောက်ထွက်တဲ့မျိုးသမီးလို့ပြောရလဲဆိုရင် Secret ကြိုက်တယ်ဗောကာကိုဆဆယ်လန်တောက်တယ်အာချိုးတချောင်းအင်ဂျီနဲ့ပေါ့အာနောက်တစ်ခါအာသူ့ကောင်းလေးရှိတဲ့အခန်းကိုကြိုက်တဲ့ချိန်လာတယ်တစ်ခါတလေကြတော့လဲတလာကိုနေနေသွားတယ်တစ်ခါတလေကြတော့လဲချက်ချင်းပဲပြန်ထွက်သွားတယ်သူ့ရဲ့စိတ်ကအယံခံမှန်းရခတ်တယ်ဆိုတော့စဉ်းစားကြည့်လို့ရှိရင်ရိုဆယ်လာကခြားယောက်ျားလေးကိုယွယွမူဖြစ်အောင်ဆွဲဆောင်နေတဲ့မျိုးသမီးပေါ့ဆိုတော့အဲ့ဒီရရိုဆယ်လာမှာကလည်းမေဆိုကမယ်လွင့်ရဲ့အရေးသားတွေကိုသဘောကျသွားတယ်။အဲ့ထက်မှလည်းသူစစ်ကလပ်ကိုဖွာရင်းနဲ့ဒီအငွေ့တွေထဲမှာသူတွေးရင်းနဲ့ဆိုတာလေ။မေဆိုတို့လည်းဒါလူငယ်ပဲကွာ။သူကအဲ့လိုတွေးမိတဲ့အချိန်တွေရှိရပဲ။ဟိုဂျံပိတ်ရိုက်ခံရတဲ့အခါတွေလည်းရှိတယ်။နောက်တစ်ခါဒါရက်ကိုတောင်းမိတဲ့အချိန်တွေလည်းရှိတယ်။ဆိုတော့တခါတလေကြလို့ရှိရင်အဲ့လိုခမမိုက်ကြီးနေဖြစ်တာတွေလည်းရှိတယ်ဒီလိုပုံစံမျိုးကရိုဆယ်လာလိုပုံစံမျိုးရိုဆယ်လာလိုပုံစံမျိုးဆိုတာအထက်မယ်လွင့်ရဲ့စာအုပ်ထဲကဇက်ကောင်တွေတော်တော်များများကမြန်မာနိုင်ငံမှာတွေ့နေကြမျိုးသမီးတွေအမျိုးသားပုံစံတွေမဟုတ်ဘူးကလေးပုံစံတွေမဟုတ်ဘူးပေါ့နော်ဆိုတော့မယ်လွင့်ကတော့သူ့ရဲ့စာအုပ်တွေကိုအနည်းရတာတခုခုရှိမှပညာရချင်မှဆိုလို့ရှိရင်သူရဲ့စာအုပ်တွေကိုမဖတ်ပါနဲ့လို့တစ်ခါက Facebook မှာလားမသိဘူးရေးထားတာမျိုးဆိုတွေ့ဘူးတယ်ဆိုတော့ကွဲထွက်တဲ့ရေးသားတွေသူများနဲ့မတူတဲ့ရေးသ
ဒါတွေကိုဖတ်ချင်တယ်ဆိုလို့ရှိရင်တော့မေလွေရဲ့စာအုပ်တွေကိုဖတ်ပါတော့ဆိုတော့မေလွေရဲ့စာအုပ်ကမီဆိုရဲ့လက်ထက်မှာ၅အုပ်ရှိတယ်ဒီအာမီဆိုဖတ်ဖို့များမေလွေရဲ့စာအုပ်ကအာသူ့ရဲ့လုံချင်က၅အုပ်ရဲ့နောက်တစ်ခါအာဟာပေါ့အာအိမ်မွန်ဆိုတဲ့တယောက်နဲ့ပေါင်းထုတ်ထားတဲ့ဟာတစ်ခုဆိုတော့ total 6အုပ်ပထမတစ်အုပ်ကရိုဆယ်လာရိုဆယ်လာကနေစာရမီဆိုသဘောကျသွားတယ်နောက်ခါအဲ့ဒီကနေပြီးတော့မီဆိုကမင်းဟိုပေါ့ဆိုက်ကိုပက်ဆိုတဲ့စာအုပ်ကိုပဲဖတ်ပြသွားတယ်ဆိုက်ကိုပက်မှာကြတော့ဆိုက်ကိုပက်ဆိုတဲ့အတိုင်းပဲစိတ်ကြကွာကိုရဲ့မမြင်ရတဲ့တစ်ဖက်ချမ်းအဲ့ဒီဆိုက်ကိုပက်ထဲမှာခါကြတော့သူကဝတ္ထုတို့စုပေါင်း73ပုဒ်လောက်ပါမယ်အဲဒီဆိုက်ကိုပက်ကကြတော့ဂျေးရဆဆက်ကွာလားသူ့ရဲ့ကောင်လေးကိုတတ်ပြီးရခါကျတော့အင်းင်းချင်းလေးကိုဟင်းချက်ပြီးတော့မြားကိုလိုက်တယ်ဆိုတာဒီဟာဟိုဟာဗလဲဖက်နေကြဝတ္ထုတွေထဲမှာမပါဘူးလေစိတ်စားလူတတ်သမားလို့ပဲလေဟုတ်တယ်မလားဒါပေမဲ့တကယ်မြန်မာနိုင်ငံမှာအဲ့လိုစိတ်စားလူတတ်သမားတွေရှိလားမရှိဘူးဆိုတော့18 plus လို့လည်းပြောလို့ရတယ်18 plus ဆိုတာဒါကလူတတ်တဲ့အခန်းတွေရောပါတဲ့အတွက်ကြောင့်လို့ဆိုတာ18 plus လို့ပြောတာဆိုတော့ခါကျတော့အမ်မြန်မာနိုင်ငံမှာဖြစ်လေဖြစ်ထားမရှိတဲ့နိုင်ငံခြားဝတ္ထုစံနဲ့မေဆိုးဆိုလို့ရှိရင်ဖတ်ရင်တည်းသူကလို့ဟိုနိုင်ငံခြားဘာသာပြန်ထားအောင်များလားဆိုဆိုပြီးတော့တောင်တွေးမိတယ်ဒါပေမဲ့လုံးဝမဟုတ်အရေးသားအရန်กว่าတယ်အတွေးခေါ်တွေကလည်းအရန်กว่าတခါကလေးကြလို့ရှိရင်မယ်လွင့်ရဲ့အရေးသားတွေကမေဆိုးတို့တွေးနေတဲ့ deck site ကအတွေးတွေလည်းဖြစ်နေတတ်တယ်ဆိုတော့မေဆိုးကအဲ့ဒါကြောင့်လို့မယ်လွင့်ကိုကြိုက်တာပေါ့နော်ဒါဒီမယ်လွေရဲ့ psychopath ထဲမှာလဲသူကစာအာဝိတ္ထုတူလေးတွေပဲစုထားတာအာ73ဘုတ်လောက်ပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင်လဲအမ်နေဆိုတော့ဟွာလေးကနေဆိုတော့ဝိတ္ထုတူလေးကအရန်ကိုနာမည်ကြီးတယ်ပေါ့နော်အရန်ကိုလည်းနာမည်ကြီးတယ်လူပြောများလဲများတယ်မယ်လွေရဲ့ဝိတ္ထုတူပေါ့တူတစ်ပုဒ်ဖြစ်တယ်ဆိုတော့ကအမ်ဟွာပေါ့ကြည့်ကြည့်ပေါ့နော်ဒါဖတ်ဖို့ရဲ့လည်းများမှာပါဒါမဲလွင်တဲ့မင်းစွားလေးကိုယ့်ကိုဖတ်ပြီးလို့ဖတ်ပြီးမှတော့မသိဘူးဆိုတော့ဒီမှာမဲလွင်ရဲ့ psychopath ဆိုတဲ့စာအုပ်ကဒုတိယအကြိမ်ထုတ်နဲ့တတိယအကြိမ်ထုတ်နဲ့အဲနောက်တစ်ခါဒါပဲနည်းအကြိမ်များထုတ်ထားတာလေပထမအကြိမ်ထုတ်နဲ့တတိယအကြိမ်ထုတ်စာအုပ်နောက်အုပ်တောင်ဖြစ်နေရပေါ့ Rosella စာအုပ်ကတော့မျိုးစုပြောက်သွားပြီနောက်တစ်ခါအဲနောက်တစ်ခါကျတော့ psychopath ပြီးတဲ့ခါကျတော့သူထပ်ထွက်လာတာ midnight blue ထင်တယ် midnight blue ကလည်းဒီ psychopath ရဲ့အဆက်လားဒါမှမဟုတ် midnight blue ကပဲအရင်ထွက်တာလားမသိဘူးမင်းဆိုမမှတ်မိတော့ဘူးအဲ midnight blue အရင်ထွက်တာလို့ထင်တယ်နော် midnight blue ကလည်းအဲ့လိုပဲဒီတိုင်းမှာဝတ္ထုတို့စုပေါင်းဟိုဟာ7ပုဒ်လောက်ပါတယ်7ပုဒ်လောက်ပါတယ်ဆိုတော့ပြောလို့ရှိရင်တကောင်ရန်ညအတွေးတွေပေါ့ဒါမှညနေဖုန်းဆိုလို့ရှိရင်လဲဆိတ်လိုက်ပြခွက်တဲမှာဆိတ်လိုက်ငွေလေးနဲ့တကောင်ရညအတွေးမှာတခါလေးဝင်ဆိုတော့ညဆိုလို့ရှိရင်ဘာတွေတွေးလဲတချို့ကတော့ပြောကြတယ်ညနဲ့နဲ့တွေးတဲ့တွေးတွေကမကောင်းဟုတ်တယ်လေသူတွေးရတာတွေကိုသူခြာရိထားတာပဲအဲဆိုတော့အဲမေဆိုးကတော့ဒါမန်နွေးရဲ့အရေးသားကိုကြိုက်တဲ့သူဆိုတော့ခါကျတော့ဖတ်ဖို့အတွက်ကိုတိုက်တွန်းတာပါနော်အဲဒီ midnight blue နဲ့ psychopath ကိုကအာတွဲပြီးတော့ဖတ်ရင်ပိုကောင်းတယ်လို့လည်းမင်းစွာတော့ထင်ပါတယ်။နောက်တစ်ခါအဲ့ဒီနောက်ပိုင်းကျတော့မင်းစွာဘာဖတ်ဖြစ်လိုက်တာလဲဆိုတော့ဂျားထဲမှာဒီအဲမဲလွင်းနဲ့အိမ်မွန်တို့ရဲ့ပေါင်းထုတ်ထားတဲ့လမ်းခွဲမင်္ဂလာဆိုတဲ့စာအုပ်လေးကိုဖတ်မိလိုက်တယ်ဝတ္ထုလက်လေးစုစည်းထားတာဝတ္ထုတူလေးတွေစုထားတာပေါ့နော်နောက်ထပ်လည်းဝတ္ထုလက်တွေပေါင်းထုတ်ဖို့ရှိရဆိုပြီးတော့ဒီနောက်မှာပြောထားတာရှိတယ်။အဲဇလက်နေစာပေးရပဲထုတ်ထားတာပေါ့ဒီစာအုပ်ထဲမှာဆိုလို့ရှိရင်လဲမိန်းကလေးအိမ်မွန်ရင်းထားတဲ့မိန်းကလေးနော်မာနဲ့နောက်တစ်ခါဟိုဟာပေါ့မညံပန်းပွင့်အပြာဆိုတော့အဲဝတ္ထုတူလေးကလေတကယ်ဘလို့ပြောရအောင်လဲမသိဘူးမညံပန်းပွင့်အပြာဆိုကိုကိုတိုင်ရဲ့အတိတ်တွေကိုပြန်တူးဖော်လို့ခံစားရတဲ့စာဟိုဟာဝတ္ထုတူလေးပေါ့နော်ဒီစာအုပ်ကိုလည်းမင်းဆိုကြိုက်တယ်အိမ်မွန်လည်းဒီထက်မှာတော်တော်သဘောကျသွားတယ်ပေါ့နော်နောက်ခုကနောက်ဆုံးတောက်ကကြတော့နောက်ထပ်တောက်ကကြတော့နုံပေါ့ဒီနုံရဲ့စာအုပ်လည်းမိစုကဟိုတလောမှာဖတ်မိသွားတာဆိုတော့ဒီထက်မှခါကြတော့နှစ်ပုတ်ပါတယ်သူရဲ့ကျမရဲ့သူတို့ရဲ့ကျမတို့ရဲ့နောက်တစ်ခါနုံရဲ့သူကခါကြတော့အာအိမ်ထောင်ရင်းလော်လီပေါက်ပြမှုတွေလည်းပါတယ်ဒီနုံတရနေမယုံထွက်နိုင်ဘူးပေါ့နော်အဲ့ဒါတွေလည်းပါတယ်ဆိုတော့
ကြည့်တယ်ဆိုလို့ရှိရင်ခါကြတော့မြန်မာတွေသတ်မှတ်ထားတဲ့လူမှုစည်းကမ်းနဲ့ကွဲထွက်သွားတာကြီးပဲတော့ပင်မဲ့လေတစ်ဖက်မှာကာယကရှင်တွေကရင်ဆိုင်နေရတဲ့ပြဿနာတွေအများကြီးရှိရကွာအဲ့ဒါကိုမေဆိုတို့သိတယ်ကွာသိတဲ့အတွက်ကြောင့်ဒီနွန်ရဲ့နွန်ဆိုတဲ့စာကိုလည်းမေဆိုကကြိုက်တယ်ဆိုတော့ကဒီထဲမှာဆိုလို့ရှိရင်လေလူတွေကသူဖောက်ပြားသွားတယ်ပဲဒါပဲမြင်တယ်ဒါပေမဲ့သူဘလို့ဒီဖက်မှာဘလောက်ထိအောင်ကျဉ်းကျက်ပြီးရခါကြတော့စိတ်ပိုင်းဆိုင်ရာရဘလို့နှိပ်စက်ခံနေရလဲဆိုတာကဘူးမှမသိကြဘူးအဲအဲ့လို dark side တွေကိုမြင်အောင်ရေးနိုင်လို့မန်လွင့်ကိုကြိုက်တာမေဆိုကတော့ရှင်းရှင်းလေးပဲပေါ့နော်ဆိုတော့ဒီနွန်ဆိုတဲ့စာအုပ်နောက်ခါဟောမန်လွင့်ရဲ့မေဆိုနောက်ဆုံးဖတ်ခဲ့တဲ့စာအုပ်က the stalker ဆိုတဲ့စာအုပ်ဒီ the stalker အခါကျတော့ long chain လို့ပဲပြောလို့ရတယ်ပေါ့ဒီနာမအခါကျတော့အဲ့လိုဆွေမျိုးသားချင်းတွေရဲ့ sex လိင်မှုဆက်ဆံရေးတွေလည်းပါတယ်ဆိုတော့ 18 plus လို့လည်းပြောလို့ရတယ်အာဖတ်ကြည့်ချင်လည်းဖတ်ကြည့်လို့ရတယ်ပေါ့အဲထင်မှားတဲ့ဇက်ကွက်တွေလက်ကွက်တွေကိုဒီ the stalker မှာတွေ့ရတယ်ရှေ့ကစာအုပ်တွေနဲ့မတူတဲ့ရေးသားလို့လည်းသူကိုယ်တိုင်ပြောထားတယ်ဘာပဲဖြစ်ဖြစ်မန်လွင့်ကစာအုပ်ခုလိုလိုဆယ်ဆိုလို့ရှိရင် six or seven လောက်တော့သူထွက်ပြီးရင်လည်းထွက်ပြီးလိုက်မယ်သူ့မှာလည်းသူပြိသက်နဲ့သူရှိတယ်မေဆိုးတော့ကတော့မန်လွင့်ရဲ့ပြိသက်ပေါ့နော်သူထွက်တည်းများသူထုံမဲ့စာအုပ်တွေကိုမေဆိုးကလည်းဆက်ပြီးတယ်ညှော်လင်းနေတယ်အဲဒါ subject ပြည့်သက်တွေပဲဆိုတော့ကမဲလွင့်ကိုတခြား subject သူတွေအနေနဲ့တော့ဘလို့ညှော်လင်းကြလဲတော့မသိဘူးမေဆိုးကတော့ကြိုက်တယ်ဆိုတော့တခါမှမမြည်စမ်းဖူးသေးဘူးဆိုလို့ရှိရင်တော့မဲလွင့်ရဲ့စာအုပ်တွေကိုမြည်စမ်းကြည့်ပါအဲလူတိုင်းမှာကဒီဇိုင်းတွေကိုပြတာတဲ့အပေါ်ယံလွားရဲ့ဘသူ့ကိုမှမပြပဲကိုကိုတိုင်းပဲတည်တဲ့ dark side ဆိုတာရှိတယ်။အဲ့ဒီရဲ့ dark side ကတခါတလေကြာလို့ရှိရင်အဲကိုကိုတိုင်းတော့ dark side မှန်းတော့မသိဘူးကွာ။အဲ့လိုအခြေအနေတွေရှိတယ်။အဲ့လိုပုံစံတွေကိုမေဆိုးတို့ကဒီမဲလွင့်တို့ချိုးပိနောင်တို့ရဲ့စာအုပ်တွေမှမေဆိုးတို့တွေ့ရတယ်။ဆိုတော့ကဒါကဘာပညာမှမရဘူး။အသိဉာဏ်ဘဟုတ္တမှမရဘူးဆိုပြီးတော့မဖက်ပဲနေတော့နေလိုက်ပါနဲ့လို့မဲလွင့်ကတမှုထူးခြားတဲ့စမ်းသစ်တဲ့ဟွာစိုက်စရာတယောက်ဖြစ်တယ်ဆိုတော့မေဆိုးတို့ကထပ်ပြီးတော့ထွက်လာမယ့်စာအုပ်တွေကိုလည်း welcome လုပ်တယ်ယူတော့ကဲဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်